ลามีอะไรลามีโอ้ที่ชิโอพี่สี่เอพี่สี่ลูกพี่อะไรดูลามีไม่เจนะเพน่าพี่สี่ไล่ด่าเลยลูกลามีย้ายพี่อะไรประมาณว่าลามีย้ายย้ายพี่พี่อะไรอะไรมีย้ายย้ายสายตัวเราไม่ย้ายพิจารณาลูกเราบ่เนาะเราไม่เอ่ยพูดภาษาไทยตรงนี้เนี่ยไงจะเชื่อเรื่องเราไม่ย้ายพิจารณาเลยแต่ฉันเราวุ่นจีไรบ้างบ่เนาะประมาณวุ่นส่งลีประมาณเส้นเส้นลีไปย้ายท่าเราไม่ตีลงลีไปเน้นเน้นลีมิวไรด่าไปชีวะยังตีลงมิวดาวเลยช่วยอะไรโอ้โหพี่ว่ามาเลยที่ใช้ในบงเนี่ยมิวไรเลยอะเราไม่เราไม่ใช้ในบงเนี่ยมิวไปเนี่ยทีจีสุดแรกต้องนองต้องนองไรเนี่ยจะบอกไปชีวะใช้ในบงเดียวเลยไปทีจีลีเน้นเน้นลีป้าป้าลีไปยอมจะเชื่อเน้นเน้นเมียก็ได้ไปชีวะอะเราบาไปโรงแรมไม่โอ้ที่ชิโอพี่สี่เดย์ลูกสูบยาอะไรไม่เปรี้ยวจ้าเลยสำหรับเราไม่เส้นงาลูกไม่ยาวก่อนเนาะเอาไอ้เนาะว่าได้แต่แท้แท้เรายาวเลยลำเนี่ยอะไรแล้วมาสูนายอุ้ยตุ้มตัวมุ้ยสูชิลูกก้องสูอ่ะแต่ฟงจะได้ไล่สูใหญ่กว่าน้องแบบเนาะเท่าไหร่อะไรมีอะไรลำเนี่ยมาสูนายลูกเลยลำเนี่ยแต่เนี่ยสูนายเนี่ยด้วยลำเนี่ยฟงแดงเลยมาถูกคว้าคว้าเปรี้ยวไปแต่ก่อนเนาะและชิลูกเนี่ยจะได้มาเลยเราสอบที่ดอลลี่เลยสอบอะสอบยาเอาหรือมือเล่นสังกัดเลยเราไม่รู้อะไรกันมาหมดแล้วแบบรู้ไหมพี่ที่ดอลมาเลยย้ายสอบไปใจใจเด็ดตัวเลยย้ายใจใจเสื้อดูเลยย้ายเสื้อจ้าหัวเนาะใช่ไหมแล้วก็เชื่อใจเนาะเขาต้องเนาะจูจามาบอกเนาะเอาทีนี้คุยดูเย่บอกเนาะเด็ดเชื่อเลยไม่เชื่อเลยคุยมาทำยาทำยาคุยเอาที่อ่ะแบบว่าดูเวทเด็ดดูเก่งเนาะเราปงเลี้ยวเฉลี่ยสูงตรงนั้นตอนมีเยอะลูกจะได้ปงโชว์เยอะเราไม่เลยปงเลี้ยวเฉลี่ยสูงเยอะปงเลี้ยวโบราณใจโชว์ไม่ได้บ่เนี่ยใจเลี้ยรอตัวเราพี่เราขนาดบ่เราเลี้ยป่าเราไม่เชื่อหนูเพราะเราเลี้ยงเลี้ยบ่แต่กูโชว์ไม่ได้ใจเลี้ยในบ้านใช่ไหมก็เส้นเดินหลุดออกมานะโอเคใช่ป่ะโอเคใช่ป่ะโอเคใช่ป่ะเรามีตัวชิลีเนี่ยว่ากูยังดูเนี่ยใหญ่ดาวเนาะชิบิซามุตัวชิลีอ่ะเขาแต่ได้ดาวดูดีเนาะเขาเดินลุยเปลี่ยวลุยอ่ะไม่อยากลำดีไม่รู้แล้วมันเปลี่ยวเยอะป่ะใช่ป่ะแกเส้นไปคนไหนสูงชิวนะตายในสูงชิวแต่ละชิลีอ่ะก้าวเด็กกว่าไม่ได้ก็แต่ชิลีแต่หนึ่งชิลีแต่ชิลีสูงชิลีในเรื่องเทรนนิ่งของปาลาเขาจะอายุจริงอ่ะไม่ได้เป็นรุ่นยุ่งยิ่งมีเลยทำไมนายพี่อะไรเราไม่อะไรเราไม่ปอดแต่เช่นเนี้ยประเดี๋ยวพี่บอกเนาะเราไม่คุยดูเนี่ยยังจะแต่เช่นปงเงี้ยมิวลี่ดีแบบเราชอบลงตัวโลชีประเดี๋ยวจีใจพี่รอบอกเนาะว่าพี่ไม่พอทำไม่เลยกว่าพี่จะมิวได้อีเบลเลยบอกงานเราลงเองสิบปีมาไม่ส่วนสิ่งเนี่ยแล้วเรามิวมาพบเป็นในบอกเนาะในนี้รีเควสต์ฟังบอกเนาะมิวมิวปงเงี้ยมิวมิวเนี่ยประเดี๋ยวกูชอบยาเช่นนะบอกเนาะมาดันเองกูทำไม่ดีจริงเนี่ยเราไล่แต่มาดันเองเราไม่บอกไอ้บอกรู้อยู่อ่ะเลยที่ยังยิงที่การจะเชื่อมอ่ะยิงที่การจะเชื่อดีจริงเนี่ยเปลี่ยนเราไล่แต่บอกคิดต่อไปเนาะช่วยขายจ้ะกูไอ้เราไม่มาหาเป็นเลยผมแม่ยูยูจะเชื่อเลยเราไม่รู้เลยพี่เชื่อว่าปงแดงมีส่งลงชนะเราไม่จ่ายเลยไอ้เราไม่มาแก้ตัดท้าเจ้าว่าดีปงแดงไม่ต้อนเมย์ช่วยปงแดงมีมาแก้ตัดท้าชนะบ่เนาะจะเชื่อปงแดงมีมีลงไปชนะดูจีใจดูเงยใจคลีใจไอ้เราไม่รู้บ่เนาะคือแบบว่าสู้ไว้ไงคือดีเจบอกรู้สึกเซ็งอ่ะบอกคู่สู้จะรู้ว่าป่ายเนาะนะป่ายนําเข้าใจเข้าใจอ่ะคือว่าเบยงางาอะไรမျိုးอโซรอเตียวเนี่ยไม่ถูกหรอกอโซรอดีเจอ่ะสับบายอยู่แกอะไรမျိုးบ่เนาะเบยๆตลอดอะไรอหลูเว้ยอหลูเว้ยดิเบยพี่ๆอะไรမျိုးเว้ยงาจ้ะเนาะแล้วเมียไม่สู้ชินในขาจาโลอะไรမျိုးไม่รู้แล้วเมียไม่ตีชินในขาจาแล้วเมียดีเจไม่ป่าวฉะนั้นไม่รู้ยะได้ไม่เสียบุปผาช่วยกันจ้ะเนาะประเทศต้าวสูเรอป้ายยาวตัวบ่เนาะช่วยกันจ้ะเนาะแล้วเมียลูกเบียร์บ่เนาะดูแลพี่กูง่าเลยกูง่าเลยประเทศกูบ่เนาะเอาว่าพี่อ่ะบ่ว่าเขาต้องลุกปีละบ่เนาะคุยเพื่อนว่าเลยนะคุยเพื่อนเลยปักเดียบ่เนาะแล้วไม่ไปไปสุดตรงนั้นแล้วไม่ปักเดียบ่ก็รู้เพราะจะหาเลยก็เราดีกว่าถ้าใส่นาละพาละเราไม่เยอะเดี๋ยวบอกรู้ว่าพี่เราไม่ยุ่งงานเลยเนี่ยนี่ก็ไม่เยอะดีเลยคิดหน่อยนะพี่นี่รู้ป่ะส่วนแรกตัวติวโลโลเลยลุงยาจะป่ะเลยเราไม่จ้องเงินเลยเขาบอกเนาะแล้วแม่รู้ว่าพี่เราไม่ยุ่งงานเลยเนี่ยลีได้เนี่ยลีได้ก็เลยมีลุงยาอีลาตัวพี่เนี่ยเช่นมาลุงยาอีลาไปจ่ายขายจะรอรู้ว่าพี่เป้าเดี๋ยวส่วนพี่เราไม่ยุ่งเยอะจ้ะบอกเดี๋ยวเราเล่นเลยละมั้งป่ะที่ต้องบอกจะได้ยินกันนะในวิดีโอนี้ไงบอกว่ากูเราจะได้การเรียนยิ่งละนะยิ่งชิดชิดเดียวใช่ป่ะใช่ป่ะแต่เนี่ยแต่เด็กก็ชิดซะเลยแล้วเนี่ยจะจับผมมาเลยแล้วเนี่ยยังไม่เตรียมพี่กูก่อนเนาะแล้วเนี่ยเราไม่โอ้ลาอาไปเรียนปริญญาตรีเจ๊ไรนะ
ပဲလာမဲဆိုတဲ့ပွဲတယ်ပွဲတယ်ဆိုလို့ရှိရင်လာမျိုးလာပေးတဲ့ပြည်သက်တွေကအဲတချင်းကိုသူတို့ကရိုက်ပြီးတင်လိုက်တာပေါ့နော်သူတို့တင်လိုက်တဲ့ခါကျတော့လူကအောက်မှာကြည့်နေတော့အများကြီးလေအများကြီးဆိုတော့ပြန်ပြီးတော့အမြင်ကက်ဆရာကောင်းတော့ဘောလို့ပြောတက်တော့မှာကိုတချင်းနေရဲ့လို့တက်တလို့ဖြစ်သွားတာပေါ့နော်ဟုတ်ကျွန်တော်တခါလေးကြိုင်ပေါ်တာဒီဘာကြီးအလုပ်တွေအများကြီးလုပ်လာတာဆိုတော့အဲ့အလုပ်တွေပေါ်မှာခိုင်းကြရင်ကိုယ့်အတွက်ကဘယ်လိုမျိုးလေးအချိန်ပြန်ပြီးတော့ပေးဖြစ်လဲပေါ့နော်အားလည်းပြောပြပါအခုမပေးပြဘူးဖြစ်နေလားမြတ်အလုပ်ကိုအရင်ဦးစားပေးသလိုဖြစ်နေအခုကိုယ့်ကိုယ်ကိုပြန်ပြီးတော့ပြန်ငဲအောင်ပဲပေါ့နော်ခုကအလုပ်ရရင်ရသလိုခုကလာမြတ်ဒီတရပဲရဆိုအရရက်ကိုယူမယ်အခုဆိုလို့ရှိရင်လည်းနန်းဆန်တော့အမ20 24 25 26ပေါ့နော်အဲ့ရဆိုလို့ရှိရင်လည်းလာမြတ်ကိုအမေတို့ကလာမေးအဲ့ရပဲအားရဆိုလာမေးအားရရက်ကိုပွဲလုံးလိုက်တယ်အဲ့လိုမျိုးပေါ့နော်အဲ့လိုဖြစ်နေအားရရက်ကိုမရှိဘူးဖြစ်သွားတာပေါ့နော်အာလူပညာဆိုရတဲ့ကိုစမ်းရှိလို့မှလောက်ရတယ်လေစီပါဆိုတဲ့အချိန်မှာရှားရတာဆိုတော့ဒီမားလေးရောအဲ့လိုဘွားမျိုးလာပြောလို့ရဟုတ်တယ်လာမေးအဲ့ကြောင့်မငင်းရဲတာပွဲတွေဆိုတော့ဩဘယ်လိုအဖြစ်ကိုဘာဆက်ပေးနေပြီကိုဘယ်တော့မလဲဘယ်လိုပြောသလိုပေါ့နော်စမ်းရှိရဲ့အချိန်လိုပဲပြောရမလားမသိဘူးပွဲတွေကအဲ့လိုမျိုးလာရမရှိအောင်လုပ်ရဆိုတော့ပြန်မလာလည်းမပြောရဲဘူးတကယ်မှာပွဲလည်းမငင်းရဲဘူးရတော့လေးဘိုးရတော့ရေခဲဆဲသဘောမျိုးနဲ့လာမယ့်အလုပ်ကိုပို့ပြီးတော့စူးစမ်းနေတာပေါ့ကွာဒါပေမဲ့ဒါတွေဖြစ်လဲဆိုတော့လာမယ့်တစ်ချင်းတွေဖတ်ဖတ်ချင်တာပေါ့ဖတ်စရာတစ်ချင်းတွေလည်းရှိရဲကိုစီမလေးဒါပေမဲ့မဖတ်နိုင်ပြင်ပြရပါတော့ဖတ်နိုင်ကအတန်လဲသွေးလို့အစ်မပြေဘူးအခုစကားပြောတာတော့မှလည်းเจ้าဟာနာနေရလေဆိုတဲ့ခါကျတော့ထွက်ဖို့ကပြင်းပြတဲ့နောက်ဆုံသွားတယ်ဆိုတော့ဒီပွဲတွေအများများနေရဆိုတော့ခါကျတော့တဲ့တာတန်တင်းဖို့တော့အချိန်နေမရအောင်ပေါ့အတန်ကမကောင်းတော့ဘူးကွာအဲ့လိုမျိုးတကယ်တော့အားရဆိုရင်အားရတဲ့ကိုအချိန်ပေးပြီးတော့အတန်တော့တွင်းကြည့်ရဒါပေမဲ့ကိုကဒါကြီးကဟိုဘယ်လိုပြောမလဲ official ထွက်လာမှာလေအဲ့ဒီမှာကိုအတန်ကြီးကပြက်ပြီးထွက်လာဆိုတော့မမရဘူးဆိုတော့အဲ့မဲ့ duty တွေယူထားပြီးတော့တချင်းနေအကျန်းနေပဲသွေးလို့ရအဲ့လိုမျိုးဟိုအချောမရဘူးဟုတ်ဆိုတာလာမင်းကလာမင်းအလုပ်ပေါ်တာသစ္စာရှိတယ်လို့ပြောမှာအကောင်းဆုံးပဲ perfect မှာလာမင်းအကောင်းဆုံးပဲလုတ်ချင်တာလေဖြစ်နိုင်တော့ဝဲတည်ရမလားမြေမြန်ထွက်ပလိုက်ချင်တယ်လာမေးလဲတချင်းအခုမြေမြန်ဝဲ၄၅၆ရောက်စီကအမြန်ဝဲ၄၅၆ပို့အမြန်သွေးအမြန်ထွက်ပလိုက်ချင်တယ်တချင်းကဒါပဲဆိုစီရရှိရလားလို့ခဏခဏနားမလဲပဲနဲ့ပြောနေတယ်သူဘလို့ရှင်းပြရမလို့မသိဘူးတကယ်ပြောတချင်းတပုတ်ထွက်တယ်ဆိုတော့အဲ့လိုလွယ်တယ်လို့တချို့ကအဲ့လိုထင်တာ哦တချင်းတပုတ်ထွက်တယ်ဆိုတာလွယ်တယ်လေလုံးမဟုတ်ဘူးလေပြီးတော့ပြီးပြီးရောလာမေးကမထွက်တတ်ဘူးဖြစ်ရင်ဖြစ်တယ်လို့လဲလာမေးကဒီတချင်းဖြစ်ရင်ပြီးရောဆိုပြောလဲဝဲလိုက်ပြီးတော့လာမင်းဆိုမဲ့မဟုတ်ဘူးပေါ့နော်ဆိုတဲ့ခါကျတော့အခုဆိုကိုပိုင်တချင်းထွက်ရမယ်ဆိုတဲ့ပုံမှာလာမင်းပို့ပြီးတော့အားထည့်တယ်ပို့ပြီးတော့အားထည့်ဆိုတာဟောသူကိုပိုင်တချင်းထွက်လာလို့ရှိရင်ဒီဘက်ကော်ပီဆိုတာကြီးချက်ကောင်းတာမျိုးလေးလာမင်းပြည့်စုံကြတာပေါ့နော်အဲလာမင်းရင်တော့တော့အဲပြည့်စုံတီးလေးလာမင်းဆိုတယ်ပြည့်စုံတီးဆိုတာလည်းလာမင်းတိမ်မျိုးပြောက်ကွယ်သွားတဲ့နော်ဟိုမရှိကြတော့တဲ့ပေါ့နော်ပြောရရင်ကွယ်လွန်သွားကြတဲ့ဒီစုပေါ့နော်စုရှင်လေးရဲ့တချင်းလေးတို့လာမင်းကပြန်ဆိုတာလေအဲဆိုတဲ့ခါကျတော့ပြန်လဲဆက်သစ်စစ်တဲ့သဘောနဲ့ဆိုတာဆိုတော့လိုရဲ့ဖြစ်အရင်တော့အဲ့လိုမျိုးတချင်းနေဆိုတဲ့အခုကိုပိုင်တချင်းဆိုတဲ့အပေါ်မှာအာကောင်းချင်တာပေါ့နော်အဲ့တည်းလာမင်းကဒီအတန်ဘိုင်းကိုလည်းဒီအများကြီးစိုက်ပါရှင့်အခုတော့ဘလုံးမောက်ထွက်လို့ဒီလောက်ကိုထွက်ချင်တာလေးဒီကဘလုံးမမရအတန်ဘလုံးမမရတွေးလို့မရတချင်းလေးတွေကိုအမြင်မှမလေးကိုဖိနှိပ်ရတာကိုစိုက်တာပေါ့နော်ဟုတ်တယ်ဟုတ်တယ်ရှင့်ဒါမင်းကလေလာမင်းကိုအခုတချင်းကိုဖျက်ဆီးရဖျက်ဆီးရလို့ပြောတဲ့သူလိုလာမင်းကမေးချင်တာဘယ်နာဖျက်ဆီးလိုက်တာလဲလို့လာမေးမေးကြလားဘယ်နောက်လာမေးဖျက်သီးလိုက်တာလဲလာမေးရိုက်ပြထားတဲ့အပေါ်မှာရောလာမေးရိုင်းရိုင်းပြက်ပြနဲ့အဲ့လိုမျိုးရိုင်းဆိုင်ဆိုတာလာမေးရိုက်ပြထားလို့လားပေါ့နော်လာမေးရဲ့အခုဖတ်ထားတဲ့သူများနဲ့ညာရဲ့ငါးကြီးစားတချင်းလေးကိုလာမေးရိုက်ပြထားတယ်တစ်ချက်လောက်ဝင်ကြည့်လိုက်ပါဦးပေါ့နော်ဗမာဝစ်စုံလေးနဲ့ဗမာဆက်ဆန်လေးပဲရိုက်ထားလာမေးတီးလုံးလေးပဲနည်းနည်းလေးမြူးလိုက်တာပဲရှိတယ်ကွာဒီတီးလုံးမြူးတာကိုလည်းတချို့တွေကဟိုဘယ်လိုပြောရမလဲဒီဆိုင်းတဲ့ပုံစံနဲ့မြူးလိုက်လေရတယ်။ဒါမဲ့လာမင်းဆိုင်းတဲ့ပုံစံနဲ့မမြူးဘဲနဲ့ DJ ဆိုတဲ့အသုံးနှုံးကိုသုံးနှုံးလိုက်တဲ့သဘောပဲရှိတယ်။ဆိုင်းတဲ့ပုံစံကိုဒီပဲ DJ လေးနည်းနည်းလေးပါပါလေးပဲရောပြီးတချင်းလေးနည်းနည်းမြန်သွားတာပဲရှိတယ်။အဲ့ဒါကိုဘာဖြစ်လို့လာမင်းကိုတချင်းကိုဖျက်ဆီးတယ်လို့ဆိုပြီးတော့အဲ့လိုမျိုးပြောကြရလဲဆိုတော့လာမင်းစဉ်းစားလို့မရဘူးပေါ့နော်။ဒါမဲ့ကလည်းဒီတချင်းကိုလုံလိုက်တဲ့ပုံမှာအကောင်းဆုံးပဲလုတ်ခဲ့တာပါပေါ့နော်။ဘယ်လိုပဲဖြစ်ပရိသတ်ကိုလည်းပြန်လဲချပြရမှာပေါ့နော်ဟိုအရင်တော့အတိုင်းတစ်ထက်တည်းလောက်ရအောင်လေလာမင်းကအဲ့လိုလဲမစိုးနိုင်ဘူးလေသူတို့မူရင်းအဆူရှင်လို့ကောင်းအောင်စိုးအောင်တပုံးစံနဲ့လိုက်စိုးပြန်ခွန်းတော့မှာပေါ့ဟုတ်လားအဲ့လိုမျိုးလေလာမင်းမစိုးနိုင်လို့လေလာမင်းအတန်နဲ့စိုးနိုင်တဲ့အတွက်လာမင်းကပုံစံလေးမထူအောင်ခွဲထွက်ပြီးတော့ပြည့်တဲ့ဟိုပေါ့နော်လက်ရှိလူငယ်တွေဈာထဲမှာလဲနောက်ဆုံးတက်တော့လေးလဲစော့တာစော့ရအောင်အဲ့လိုမျိုးလေးဆန္ဒလေးလာမင်းလုပ်လိုက်တာပါပေါ့ဒါပေမဲ့ဘယ်ပဲဖြစ်တက်တော့မှာလဲအများကြီးစော့ပေးကြတယ်အဲကြိုက်တဲ့တော်လည်းအများကြီးကြိုက်ကြိုက်ဆဲတယ်သူလည်းအများကြီးဆဲကြတယ်ပေါ့နော်ဆိုတော့နောက်တစ်ချင်းလေးကြရင်တော့အဲအကောင်းဆုံးတော့
จูซ่ามาบ่เนาะหอดีเจซะจีเนี่ยตาแทนพี่แล้วเต็มว่าซะดีเจเสร็จก็ปูแทนแหละดาไม่กูไหนแทนน่ะดีเจเสร็จก็จ้ะลามิญมะลีแทนเลยชิญมะลีเนี่ยอม่าเนี่ยเบ้ตลอดป่าเลยลามิเบ้กี้ตลอดลามิญมะลีป่าเลยลามิอม่าป่าเลยสวยค่ะเจ้าดีเจเสร็จก็ลามิญมะลีอ่ะตัวตันเนี่ยตัวอ่ะเมียเนี่ยเต็มเลยเลยเหรอแล้วก็อีกเนี่ยแล้วประมาณจ้ะมีน้าสว่าจ้ะมาอย่างเงี้ยใช่ลงไปเลยซะตรุอ่ะก็โปรดิวเซอร์เจตุตนาบ่ลามิเอ้ดีอม่าอ๋อญมะยออ่าลามิเบ้ตลอดบ่เนาะตรุอ่ะเมียเด้เออซัพพอร์ตอีกเนี่ยก้าวๆลงไปเลยแต่เค้ามาแล้วไม่เต็มหรอกตรงเนี่ยเย็นๆตัดเนี่ยคือเนี่ยตัวไอ้คันเนี่ยเนี่ยเย็นๆเนี่ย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 ตัดเนี่ยแหละตัดพี่รอตั้วได้จ้ะแต่แม้แล้วจาไปเลยเนาะดูโหลမျိုးเว้ยตั้วไล่ลาไล่เนี่ยสรุปเนาะเกี่ยวไปนะครับถ้าเสียหมดนะจะดูโหลดูได้ครับคราวนี้เนี่ยอ่ะอัพเดทบอกว่าเออเดี๋ยวตุ้ยไอ้ดูโหลเลดิสรีเนาะเออเอาว่ากวยเอาเมียนมาซิเออถ้าไม่กล้าบ่เนาะတို့ချင်းလည်းအများကြီးဆိုရပါစေလို့လည်းမြန်မာဆူတောင်းပေးပါတယ်ရှင်ဟုတ်ကဲ့